ูเสียมาจ้ารอถ้ากันโนปราประเด็นไอ้เราโนปรากูมาหน้ากวยประเด็นกูเสียเมื่อเราพัฒนาสังสรรค์เสียเมื่อสิ่งหน้าเชื่อประเด็นนี้สาบีรอเสียไปบ้างไหมไอ้เราพัฒนาสังสรรค์เสียเมื่อสิ่งกูมาขากูสาเสียไปไหมกูมาขาปีปีสิ่งปะคงยีปะคงยีกูคนนั้นละมาสาเสียไปไหมไอ้เราถ้ากันปะคงยีคนนั้นละมาปะคงนี่มาเอากูตรงยาตัดมาชอบแล้วเป็นเบาตีเอาปะกูตรงละมาเอากูติตตมะลีอะเถโกเมตตมะลีสาติปิเมปิตุยะตองละมะเนโกสัพปิเม6เซวนนาเนสัพปิทาเมโกมะขาโกตะวะวะเมตุตะวะกะนิปิโรมะရှင်โกอัสสะชาเมเมมะตะเตลีทองปิทาเมปะคง6เซกะนิปิโรมะจายเมสวยปิเมจายโก3ป่องอญีหะป่องปิเมအဆုံးမကနေပြီးတော့ရှင်မင်းဆွဲပေးမယ်ဒုတိယမကနေနောက်ရင်ကျင်းမင်းဆွဲမယ်6ဆိတ်ကနေပြီးတော့မှမြန်မာတတဲထောင်းမယ်နောက်ရင်ကျင်း9လက်မှရင်ကို10လက်မှချိုင်းကို10လက်မှနောက်ရင်ကျင်းနဲ့ရှင်မင်းနဲ့ကိုပေးကွင်းနဲ့ဆက်ပေးမယ်ခါနေရကနေပြီးတော့မှခါဖြေ9လက်မှအစားသင့်မယ်ရင်နဲ့ခါနဲ့ကိုဆက်ပေးထားမယ်ရင်ကွာကိုရှင်မင်းမှာမှတ်မယ်အောက်ကိုတစ်လက်မှဆင်းမယ်ตุตละมาสินเนี่ยญาก็นี่มีเผาเซมิค้าเนี่ยก็นี่เบลีเซญาลีเซอภิวสัยหน้าฉันออกเผชะมั้ยส่วนตู้เยนาวยีเจนนี่ดาก็ရှင်นี่ตรุณคูปิๆนี่ว่าไปมั้ยดาส่วน B1 B2 ชาต่อมั้ยอะแล้ว B1 B2 ยาไปส่วนชื่อตัวชื่อจังก็ตาไปมั้ยอะแล้วชื่อจังก็เนชามั้ยပြီးပြီဆိုရင်နောက်ချမ်းနဲ့ပုံစံလေးညှက်ပြီးရှင်မြင်းဆဲမယ်ရှင်ကျင်းမြင်းဆဲပေးမယ်ပြီးဒီမှာတစ်ပွားကိုဖယ်ထုံးမယ်နောက်ချမ်းကကြတော့အပိုင်းနှစ်ပိုင်းဖယ်ထုံးမယ်ဒါစင်တာကအပိုင်းတစ်အပိုင်းနှစ်နောက်ချမ်းကနှစ်ပိုင်းရပြီဆိုရင်ရှင်ကျင်းလေးကိုပါပေးမယ်အဲ့တော့ရှင်ကျင်းကြရင်ရှင်မြင်းဆဲပေးမယ်ပြီးရင်ရှင်ကျင်းမြင်းလေးပါပေးထားမယ်ပခုံးကနေမှလေးစိတ်စင်းမယ်ပြီးရင်ရှင်ကျင်းကို၄စိတ်ဝင်ပေးပါမယ်အဲ့ဒါမှရှင်ကျင်းက၄စိတ်ပြီးရင်ရှင်ကျင်းချိုင်းကိုဝိုက်ပေးမယ်ရင်ခွာကိုရင်မြင်းမှာမှတ်မယ်အောက်ကိုရင်ထိတ်စင်းမယ်ရင်ထိတ်ကနေမှမြင်းဖြောင်းစင်းမယ်ခါနေရကနေပဲ၄စိတ်ညာ၄စိတ်ပြပြဆိုလို့ရှိရင်သူကရှင်းကျင်ရနေမှာအောက်ကိုတလမဆင်ပေးမယ်သူကကြတော့ကကြီပုံစံခုံပေးထားမယ်လက်ပင်ပေါက်ကို၅လမဆောင်ပေးထားမယ်အဲ့ဒီရဲ့လက်ပင်ပေါက်ကို၅လမ၅လမဆောင်ပြီးရင်ဖိတ်ကွင်းနဲ့လာပြီးတော့ဝိုက်ပေးထားမယ်ဒါဆိုရင်အပိုင်း1အပိုင်း2အပိုင်း3ဘာလို့လဲဆိုတော့သူရဲ့ဒီကနေမှာအပေါ်ကိုအမြင်ဖြောက်တက်တက်ဖျက်ချမှာမို့လို့အဲ့တော့ရှင်းကျန်က3ပိုင်းအဲ့တော့ပထမဆုံးလက်ပင်ပေါက်ကိုညှစ်ချမယ်ဒါညှစ်ချမယ်ပိုင်းတင်းနဲ့တော့ဖွဲ့ထုံးမယ်အလားနှစ်တောင်းတက်ရှစ်ချမ်းက3ပိုင်းရပါမယ်အဲ့တော့ရှစ်ချမ်းနဲ့နောက်ချမ်းလည်းရပြီဆိုရှင်လက်ပတန်လေးကိုသာပေးမယ်လက်ကကြတော့လက်တူပတန်လက်တူဆွဲအတွက်9လက်မအင်ကြီးကိုရဲချိုင်း10လက်မလောဝ10လက်မပြီးချိုင်းပြန်ဆက်မယ်ချိုင်းဝလီလီစိတ်ပုံသင်ဝင်ပေးမယ်ပေးဒူလာဆက်ပြီးမယ်3ပုံပုံပြီးမယ်2စိတ်ဝင်မယ်4စိတ်ထွက်မယ်ပေးကွင်းနဲ့ဆက်ပြီးမယ်ပြီးသူ့ချိုင်းကိုအပေါက်ဖောက်မှဖြစ်တဲ့အတွက်သူကနေမှအောက်ချီကို၄လမဆင်ပြီးမယ်ပြပြလေးလောင်းဝိုင်းမယ်ဝိုက်ပြီးပြီဆိုရင်သူကားစာနေနဲ့လူကျင်တာဖြစ်တဲ့အတွက်၁လမစီကိုကားထုတ်ပြီးမယ်နောက်၁လမစီကားထုတ်ပြီးတော့၁လမစီပြန်ကားပြီးမယ်သူရဲ့ထွက်လာမယ့်လက်ပတန်ဒီတိုင်းထွက်သွားမယ်အဲ့တော့ခောက်ကြောင်ကကြတော့ဒီတိုင်းထွက်သွားမှာဒါခောက်ကြောင်ပြင်တူတလမစီကားပြီးပြတ်သွားမှညာနဲ့ပါပြတ်သွားတာပြီးပြီးဆိုမှဒီမှာလာပြီးတော့ဆက်ပြီးထားမယ်အကုန်လုံးကိုတလမစီပြန်ပြီးရောကားပြီးမယ်အဲ့တော့ဒီမှာတလမစီကပြီးနောက်တစ်ခုတလမစီကမယ်နောက်တလမစီကပြီးမယ်
อากาศร้อนจะนำมาสีกาไปไหมสีเอาหนูชามไหมแล้วก็กาไก่ไปต่อไหมแล้วก็ที่ดังเขียวต่อไหมไอจีปองอาจารย์รอที่ปองสันนิบาง